မျိုးရိုးရပေါ့ဒီမျိုးကပြည်မျိုးမှနေတဲ့လူတွေကမနဲ့မိုးလင်းတာနဲ့ညာထိအဲ့အတုံမစားလို့မရဘူးဒါပဲစိတ်မှန်းတော့ခေါင်းဆွဲတော့ခြေမင်းတော့ဒုဘူးတော့တော်တော်မပြောတယ်ဝယ်သူနဲ့နေရပြောတယ်မဒီလိုပြောနေရအောင်ကျင်းတတ်တယ်ရော့ထက်ပေါက်ထက်ကိုမလက်နဲ့ချင်းနဲ့ထက်ရော့အမနာသေးတယ်မှာဖွင့်ညနေလေးဒီမှာဖွင့်73နှစ်သားတွေပြန်မြပေါ့73နှစ်ဆိုခု50နှစ်နေဆိုဘယ်လောက်လဲဥကျော်ကြီးစားရမှာတစ်ထုပ်မှ200ပဲရှိခုတစ်ထုပ်100ဖြစ်သွားဟုတ်ဘယ်လောက်ရောင်းလဲခိုးတော့လာအာ5000 6000လောက်ရတယ်ဒါခုဆိုတော့သိန်းကျော်လာပေါ့ဒါရဲ့ဒါအပြည့်ရှိသေးလားဟာဘေးကမြန်မှာလဲအရင်ရောပါလားဗောအရင်က900လောက်ရှိရဲ့အရင်က900လောက်ရှိရောင်းတော့ပါတော့အရင်က900လောက်ရှိရဲ့သာတခြားအလုပ်ကအဲ့လိုပြောင်းလို့ကြည့်ဖို့ဆက်ကြည့်ခဲ့ပြီလားကူးတယ်လုံးမလုပ်ရတာဒါပဲလုပ်တက်တာဘာတွေလုပ်ဖို့တော့စဉ်းစားနေအာရှောက်လို့ဖြစ်နေတာပွဲစားဘာညာပေါ့ကွာအိမ်ပွဲစားဘာညာဟိုပတ်သက်ရတဲ့ဟာတွေလုပ်ချင်တာကြီးပွားချင်တာပေါ့ဒါကြီးကမကြီးပွားနိုင်ဘူးလေတနေ့လုံးမှတနေ့ပဲစားရတာလေအဲ့ဒါအဲ့ဒါဒီစိုင်မှာရောင်းနေတာဘာတွေလဲချက်တော့သားမလေးစိတ်မှန်းတော့ခေါက်သေးတော့ခြေမင်းတော့ဒုဘူးတော့အာငါတို့ဒီမျိုးကရိုးရပေါ့ဒီမျိုးကဒီမျိုးမှနေတဲ့လူတွေကမနဲ့မိုးလင်းတာနဲ့ညာထိအဲ့အတုံမစားလို့မရဘူးကိုကတော့တနေ့ကိုဘယ်နှခါလောက်စားလဲကိုတော့ကိုကျွန်တော်တနေ့ကိုမနေ့ကစားတယ်ညာကစားတယ်နေ့တိုင်းစားတယ်ကိုတော့ကိုစားတယ်မစားလို့မရဘူးလေကိုတော့မစားရင်ဒုက္ခရောက်အောင်ပေါ့အကောင်းလားမကောင်းလားစားကြည့်ရလေစိမ်မန်းတော့အဲဒါပြောပြမယ်စိမ်မန်းတော့ဥကျော်ကြီးတော်ကိုလည်းမသိဘူးဒီတူဘူးတော်ကိုကြော်လိုက်တော့စိမ်မန်းဖြစ်သွားမသိဘူးအဲ့ဒါကိုလေးလေးလာနေတော့မယ်အဲ့ဒါမသိဘူးစိမ်မန်းတူဘူးကိုကြော်လိုက်တော့ကွာတူဘူးကြော်ပဲဖြစ်ရမှာဘာလို့စိမ်မန်းဖြစ်သွားမသိဘူးဖေဖေမျိုးမရှိတော့ဘူးမေးတယ်သူလည်းမသိတော့ဘူးဥကျော်ကြီးမေးတာပေါ့မလေးဥကျော်ကြီးကနည်းနည်းဆက်ဆက်အရင်လှုပ်တတ်ပါတော့လာဝယ်တဲ့သူတွေကရောအဲ့လိုပဲရန်ကုန်ကလူတွေပြောတော့ဆက်ချပါဘာမေးရောဘယ်လိုပြည့်တယ်စိတ်မှန်းမယ်လေဒါစိတ်မှန်းမယ်ဒါတူဘူးပဲစိတ်မှန်းမယ်လာခဲ့ရန်ကုန်ကဆိုလာတယ်လေ၁၀ရက်ကို၅စိတ်မှန်းမယ်လာဦးကြောက်ကြီးမလိုက်ဘူးဟမ်မလိုက်ဘူးဆိုတာ၁၀ရက်နဲ့ဘလို့တတ်မလဲဒါဒီပညာ၁၀ရက်နဲ့မရဘူးဒါလေတကယ်ဟိုလာကြည့်လဲဦးကြောက်ကြီးအိမ်ကိုလာကြည့်လဲ၁၀ရက်နဲ့မလာဘူးဦးကြောက်ကြီးကတစ်စလုံးလုံးမှာကြည့်ရတဲ့သလုံးမှာပြောတယ်ဝယ်သူနဲ့နေရပြောတယ်။မဒီလိုပြောနေရအောင်ကျင်းတတ်တယ်။ရော့ထက်ပေါက်ထက်ကိုမလက်နဲ့ချင်းနဲ့ထက်ရော့။ရောင်းနေခါရဲ့။ကျွေးမှာဗော။ငါကဘူအောင်တင်းနင်းကဒါကိုမြင်ငါသေးကိုခလုတ်ထိုက်သွားတယ်။မင်းကလေးရဲ့တိတ်မယ်။ခေါက်ဖောက်တော့ဖောက်တော့ဖောက်တော့။ဒီကျဲအကြောင်းလေးပြောနေတာလေဘာလို့လဲ။ကျောင်းနဲ့တရားကနီးမတူလေ။ကောင်းကောင်းအောင်မြင်ရစူးစမ်းနေရလေ။ပြင်ပါဗော။အကုန်ပြေအကုန်ပြောပြမှာ။အိုး။ဒီနေ့900လောက်ရှိရတာ။ဝေးရတာဗော။အင်းမဝေးရတာ။အင်းမထွက်တဲ့ဖက်အဖက်အာမကြိုက်ဘူးငါတို့ပြည်ရဲ့ဒီသားရဖက်ပဲကြိုက်တာဥကျော်ရဆင်းရတာမရှိပါဘူးဒီမျိုးမှာဥကျော်နဲ့မသိဘူးတရားမှရှိသေးမလားအခုပြင်းနေပြဿနာ
ဘူးဝင်နေတဲ့တော့မှဆယ်လီဖြစ်သေးရဲ့ဥကြောကြီးအာနောင်တရရအောင်ပါဗောအကုန်စားဘူးတယ်ဘလူးမှမစားဘူးတာမရှိဘူးဥကျော်ကြီးဒီတီမျိုးမှာဟိုနာမည်ကြီးနေဆိုင်ထဲမှာသာဥကျော်ကြီးတုံးနေกินတဲ့လူတယောက်မှရှိရန်ကုန်လူတွေဒီမှာထွက်သွားတာဒီကနေထုတ်သွားပဲထုတ်30 40ဟုတ်တယ်နည်းအဲဒီနေ့မနေ့ဆိုရင်တော့အထုပ်30ပေးရမှာရန်ကုန်စီသက်သက်ငပြေသက်သက်အဲ့လိုပေးရတယ်အဲတမိုးသက်သက်ပေါ့ကွာလမ်းညွန်လေးပေါ့ချက်တော့ပြောပြမနေ့ဆိုပမာပို့လေညဆိုတော့နေရာကြီးကြအောင်မနာသေးလीဒီအောင်မနာသေးဒီမျိုးရထားလမ်းပေးရအောင်မနာသေးညဆိုရင်ဆေးုံလမ်းတို့ထိတ်ကကိုမောင်ကြီးမိတ်ကပါညာပြင်းနဲ့ထိတ်မှာဥကျော်ကြီးရှိတယ်